လူတယောက်89ချက်ပါပဲခင်ဗျကျွန်တော်နည်းနည်းလိုက်ပြပေးမယ်ပေါ့နော်အိမ်နာတော့မျိုးသမီးနဲ့ညီကွန်မောင်နှမတွေခေါ်လာပြီးလာကျွေးရဘာရလဲကျွန်တော်လိုက်ပြပေးမယ်နော်ကြိုက်တာထဲယူကြိုက်တယ်လို့စား89ချက်ဘာလို့ပြရလဲဆိုတော့တချို့တွေကကြတော့စားခြင်းရတာနဲ့လမ်းမသိမှကြတော့ကျွန်တော်အခု location ချပေးမယ်နော်ဒါအခုဒီမှာရှိရဟာအကုန်လုံးမကြီးကြိုက်တယ်လို့ထဲစားနေများရင်နော်မကြီးကြက်ပေါင်မျိုးဆိုပေါင်လုံးလိုက်ခွက်ကြည့်ဒီမလုံးလားအဲ့တလောက်ယူ29ကျဝါနေအောင်စားတယ်မှာမုတ်ချိုတွေဒီမှာဟင်းရိုးအိုးတွေပြီးကြရင်ဒီမှာကင်ကူလာတို့ရှမ်းမုတ်တီတို့ဒီမှာမုတ်ချိုတွေနော်89ကျနဲ့စားမိုဂရက်စားမယ်စားဒီဝဲလာစားမှာမိုဂရက်မှာအခုချိန်မှာ200အထက်300 400 500ဖြစ်နေချိန်မှာဒီကောင်မဲလာစားမှာပေါ့နော်အဲ့ဒါဒီဘယ်နေရာလဲဆိုတော့ဒါဒီတန်းတန်းထွက်မယ်ဆိုရင်ဒါခေါ်လန်တရားရောက်တယ်ဒီထဲထဲဝင်မယ်ဆိုဟာမြို့ထဲဝင်လို့ရပါတော့ဒီမှာဒီဆိုင်โอเคလမ်းညွန်ပေးခြင်းလို့ပါကျေးဇူးတင်ပါတယ်ဒီမှာအခုကျွန်တော်ဆိုယူဆရတာကြည့်ဒါအခုကျွန်တော်စားနေတန်လန်ပေါ့ရတာလည်းရှိရတန်လို့ဆိုကျွန်တော်ထပ်ရိုက်ပြီးကြိုက်တာယူစားโอเคဘိုင်ဘိုင်အားလုံးမျိုး